ခရီးအချိန်ပြန်လည်ကျပါတယ်21ရာစုပင်လုံကြီးလာကအစီဝေးဒုတိယနေ့မှာတော့နိုင်ငံရေးစီးပွားရေးလူမှုရေးမြေယာတဘာဝပတ်ဝန်းကျင်နဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုအသေးစိတ်ဆွေးနွေးနေကြပါတယ်အခြေခံမူပြီးအပါအဝင်ဖက်ဒရယ်စနစ်ထူထောင်ရေးပြည်နယ်သစ်အဖွဲ့ကြီးပြန်လည်နေရချထားရေးနဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေကိုအသေးစိတ်ဆွေးနွေးခဲ့ကြပေမဲ့ထုတ်ပေါ်ပြောဆိုခဲ့တာတော့မရှိပါဘူးအဲဒီစာပြေနဲ့ဘာလို့ချောက်တာတော့ကျွန်တော်တို့ပါတီပေါ်မှာပြောပြီးကျွန်တော်တို့ဆွေးနွေးဖို့အစ်စိတ်တို့တို့ကျွန်တော်တို့လည်းအဲ့ဒီပေါ်ပြောဖို့တည်တော့ပါဘူးအာဒါပေမဲ့ကျွန်တော်တို့ဆွေးနွေးဖို့တည်မှာတော့ပါပေါ်မှာဆိုတော့အရင်ကအငင်းခုံတော့ပြီးတော့ဆက်ရဆွေးနွေးလို့ပြောတော့ဒီစုတွေတည်ထားပြီးတော့ဆိုတော့နိုင်ငံကတည်းကဆွေးနွေးလို့ရတယ်ဖြစ်ဖို့ကျွန်တော်တို့စုပြည့်တဲ့ဒီစုပြည့်ရနေပြီးတော့အာဒီလာတဲ့စုထားတဲ့ပုံစံဒီစီပြည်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 မှုပဲလေဆိုယူပီဒီစီစုစီဝေလို့တဲ့ပြီးတော့စုယူပီဒီစီစုစီဝေရနေပြီးတော့တော်တော်ဒီလာတဲ့ပုံစံစပါတယ်ပဲဒီလိုမှာပါနေပြီးတော့ simple ဒီစီပေါ်ရမှာတဲ့လေဆိုတော့ငယ်ငယ်ကိုချေပါစကလုံးချင်းချင်းပြောင်းလဲနေတဲ့ဆိုတာဆောင်ရည်ပြီးတော့ကျွန်တော်တို့ပေါ်ထုတ်နေတာကအခြေခံမှုဖြစ်ပါတယ်ဒီကမှအခြေခံမှုအောက်ကမှာဘုရားဆိုဒါတော့စဉ်းစားပါကတော့လည်းအမှန်တော့လူတို့ကမနေရှင်းလုပ်တဲ့ဆိုရကြတာပါလေ။ဒီလိုလည်းလူမျိုးတိုင်းသောဆီရတယ်ကျွန်တော်တို့ကဒါလူမျိုးတိုင်းသောဆောင်တယ်။အစီရမှာပါတဲ့ဟိုစာသားရဆိုတဲ့နေရာကတော့ဒီချက်ပါပါ။အဲ့လိုတော့ဒီအခုကတော့နိုင်ငံသားကိစ္စပေါ့နော်။ကျွန်တော်ဒီနေ့လူဝေးကဏ္ဍမှာအများဆုံးဆိုရတာကိစ္စဖြစ်တယ်။ဒီကနောက်ဖြစ်တော့အလုံးဆက်ချက်ပါ။အခြေခံဘူကဖြစ်ချက်အဲ့တော့အသေးစိတ်ကတော့ကျွန်တော်တို့ကဒါတွေတော့ပြောလို့ရပါတယ်။အဲ့တော့အဲ့ဒါတွေအားလုံးကိုကျွန်တော်တို့ကအကြည့်လေပြီးပြီပဲ။စကလုံးအသုံးဆုံးလေးပြုပြင်နေတာ။အဲ့ဒါတွေတော့ပြန်ပြီးပြန်ရတာ။ဒီကားလို့ဒီအခုအင်းကြီးတွေနဲ့သဘောထားပုံအောင်ပြီးတော့ကျွန်တော်ပြန်လာနေတဲ့ဆက်နေတာ။ဆိုတော့ဒီကတော့ကျွန်တော်ရဲ့ CA စာထုံးရပြောလို့ဆိုရင်တော့ဒီစီစာထုံးမှာတော့နိုင်ငံသားတွေသဘောထားပုံနဲ့ဒီလိုတမတော်ကိုနိုင်ငံရေးဆွေးနွေးပွဲဆက်စပ်နေရတယ်။ဒီစီစာထုံးမှာပုံမှန်ရှိပါအဲ့တော့ကျွန်တော်တို့ဒီယူလာအဖြစ်တော့ဒီတော့တာမန်တော်ဆိုတဲ့အခြေခံပေါ်မှာတော့ရှိပါတယ်ဒါပေမဲ့အပိတာဆူရီတဲ့ဆိုတဲ့အခြေခံမှာရှိပါဘူးပြေလုံးညီလာခံပြီးမှနေ့စဉ်ပြုလုပ်နေကြဖြစ်တဲ့ဒီတင်နာရှင်လင်းပွဲကိုတော့ပြည်တော်စုငင်းငင်းညီလာခံပူးတွဲကော်မတီ UPDJC အတွင်းဦးအဖွဲ့ဝင်ဒေါက်တာစလိုင်းလမ်မုံစာခေါင်းနဲ့ဦးစော်ဒီတို့ကဦးဆောင်ခဲ့တာဖြစ်ပါတယ်